အားလုံးပဲမင်္ဂလာပါနိုဝင်ဘာ25ရက်နေ့ကဆိုရင်ဖြင့်မျိုးသမီးများအပေါ်စိတ်ပိုင်းဆိုင်ရာဖြစ်စေလိမ်ပိုင်းဆိုင်ရာဖြစ်စေကိုတိလက်ရောက်ဖြစ်စေညှဉ်းပန်းနှိပ်စက်အကြမ်းဖက်မှုပပျောက်ရေးပြည်ဆိုင်ရာနေ့ရက်တည်းပဲဖြစ်ပါတယ်မျိုးသမီးများအပေါ်အကြမ်းဖက်မှုဆိုင်ရာအသိပညာပေးတဲ့ယနေ့မှာသွန်းတို့ရဲ့ Breaking the Silence အစီအစဉ်ကနေမျိုးသမီးများလိမ်ပိုင်းဆိုင်ရာအနိုင်ကျင့်စော်ကားခံရမှုကိုဝုန်းဝုန်းရဲရဲဖော်ထုတ်ပြောဆိုနိုင်ဖို့တတိရှိဖို့နဲ့မျိုးသမီးတိုင်းပါဝင်နိုင်မှုအတွက်ရည်ရွယ်ပြီးတော့တွဲဆုံမေးမြန်းတဲ့အစီအစဉ်တစ်ခုပြုလုပ်ထားပါတယ်မင်္ဂလာပါရှင်ဒီနေ့3ရက်အစီအစဉ်လေးမှာပါဝင်ပေးတဲ့အတွက်အမကိုကျေးဇူးအများကြီးတင်ပါတယ်အမခုပြောပြဖို့စဉ်းစားဖြစ်ပြီလားရှင်ဖြစ်ပြီဆိုရင်အမဘလို့အကြောင်းအရာဖြစ်ပျက်မျိုးနဲ့ကြုံတွေ့ခဲ့ရတယ်ဆိုတာညှော်ရပေးပါဦးအမငငယ်တော့ပေါ့နော် rape အဆင့်ထိတော့မဟုတ်ပေမဲ့ sexual abuse အလုပ်ခံရတဲ့အကြောင်းမျှဝေပေးချင်လို့ပါဟုတ်ကဲ့ဒီငငယ်တော့ဆိုတော့တိတိကျကျဘယ်နှစ်လောက်ရှိပြီလဲအမ17နှစ်လောက်ပါဟုတ်ကဲ့ပါဒီဘသူကအမကိုပေါ့နော်အဲ့လိုပြုမှုခဲ့ရဲဆိုတာရောပြောပြပေးလို့ရလားရှင်ရရင်ပြောပြပေးပါဦးအမကိုစာသင်ပေးခဲ့တဲ့လူတစ်ယောက်ပါဟုတ်ကဲ့သူကပေါ့နော်ဘလို့ပြုမှုမျိုးနဲ့ကျွလွန်ခဲ့ပြီးတော့အမကဘလို့ကြုံခဲ့ရတယ်ဆိုတာပြောပြပေးပါအမအသက်17နှစ်ပေါ့နော်17နှစ်ဆိုတော့ဘယ်လိုပြောရမလဲအရွယ်ကလည်းရောက်ခါစားပြီးဖြစ်နေပြီပေါ့နော်အဲ့လိုအချိန်မျိုးမှာ तू ကဆက်စချင်းတော့ပေါ့အဲ့လိုမျိုးကိုတိလက်ရောက်တော့မဟုတ်ပေမဲ့အဝေးကနေပြီးတော့လောက်တာမျိုးတွေရှိရကွယ်ဘယ်လိုမျိုးလဲဆိုတော့ तू ကအဲ့လိုतू အာသာဖြေနေတဲ့ပုံစံမျိုးတွေပေါ့အဲ့တော့အမအဲ့ဒါကိုအာသာဖြေနေမှမသိဘူးပေါ့နော်ဒါပေမဲ့အခုကြီးလာတဲ့အချိန်မှာတော့အဲ့ဒါဘာလဲဆိုတော့အမလည်းသိလာတယ်ဒါပေမဲ့အဲ့လိုပုံစံမျိုးတွေလုပ်ပြတယ်အမမြင်ရတဲ့နေရာမှာပေါ့နော်အမတကူစားမြင်ရတဲ့နေရာမှာ तू ကအဲ့လိုပုံစံမျိုးတွေလုပ်ပြတယ်အမကတော့ဒီတိုင်းပဲကိုယ်စာကိုလုပ်နေပေမဲ့မြင်နေရတယ်မျက်လုံးကအဲ့လိုမျိုးတွေလုပ်ပြတယ်ပြီးတော့တစ်ဖြည်းဖြည်းနဲ့အဆင့်တက်လာတာဘာလဲဆိုတော့အမကိုစာရွက်မှာဆိုလို့ရှိရင်ပေါ့မြင်နေနဲ့ချစ်ပြီးတော့ရှားသီလာနေပြီလားဆိုတာမျိုးတွေအမကိုမေးတယ်အဲ့လိုမေးရနေပြီးတော့တစ်ဖြည်းဖြည်းနဲ့နောက်တစ်ဆင့်ထပ်တက်လာတော့ကိုတိလက်ရောက်အဆင့်ကိုရောက်လာတယ်ပေါ့နော်အဲ့လိုမျိုးတွေကအမရဲ့ဘယ်လိုပြောရမလဲတစ်ခါတလေမှာပေါ့နော်အဲ့နေရာမှာလူတွေအများကြီးစာသင်ကြရဲဆိုပေမဲ့အမတယောက်တည်းရှိနေတဲ့အချိန်မျိုးတွေရှိခဲ့တယ်ပေါ့နော်အဲ့လိုအချိန်မှာဆိုလို့ရှိရင်အမအရန်ကြောက်တယ်ပေါ့ဒါပေမဲ့အရန်ကြောက်ပေမဲ့အမအပြင်ကိုပြန်ထွက်လို့မရဘူးဘာလို့လဲဆိုတော့တခါကိုပိတ်ထားရဲအမဘယ်လိုမှအပြင်ကိုပြန်ထွက်လို့မရတဲ့အချိန်မှာအမရဲ့ရင်ဘတ်တွေကိုကင်တာမျိုးတွေအမအဲ့အချိန်မှာဆက်စချင်းအရွယ်ရောက်နေတဲ့အချိန်ဆိုတော့အကုန်လုံးလည်းသိမှာပါဘယ်လိုပုံစံမျိုးရှင်ဘက်အနေထားဘယ်လိုပုံစံမျိုးရှိမယ်ဆိုတော့အမအရန်နာတယ်ဒါပေမဲ့အဲ့ဟာမျိုးတွေကိုအမတတ်နိုင်တော့ခုခင်ခဲ့တယ်ပေါ့နော်ဒါပေမဲ့သူ့ဘက်ကနေပြီးတော့အမကလေးတယောက်ရဲ့အင်အားပေါ့မလုပ်နိုင်ပါလေဟုတ်တယ်ဗျအဲ့တော့ तू ကမဖြုံဘူးပေါ့နော်မဖြုံတော့ဆက်ပြီးတော့အမကိုဆက်ပြီးတော့လုပ်တယ်တခါတလေကြောက်လို့ရှိရင်အမပါးတွေကိုနမ်းတယ်အဲ့လိုအခြေအနေဒီမှာရောက်တဲ့အချိန်မှာအမဘယ်လိုမှမခံစားနိုင်တော့ဘူးအဲ့ဒါကိုအမတငယ်ချင်းကလည်းသိတယ်အဲ့လိုပြောပေါ့နော်သူကိုယ်တိုင်လည်းခံရတယ်အမတယောက်တည်းမဟုတ်ပေမဲ့သူကိုယ်တိုင်လည်းခံရတယ်ပေါ့အဲ့လိုမျိုးလေးရှိတယ်ပြီးတော့ပိုဆိုးတာအမအခုဒီမေးလို့မရတဲ့စကားတစ်ခုရှိတယ်သူကအမကိုတဲ့ကျေးဇူးတင်တယ်တဲ့ဘာလို့လဲဆိုတော့တဲ့အမသူ့နားလည်ပြီးတဲ့အမဟာတဲ့ပြန်မတိုင်ဘူးတဲ့လူကြီးတွေကိုတဲ့အဲ့လိုမျိုးထိပါဘောနော်အမအရာသဘောကောင်းတာပဲဆိုတဲ့စကားမျိုးတွေအမကိုအများနားနာကိုကပ်ပြီးအများပြောတယ်ကွာအဲ့လိုပေါ့ rape အထိတော့အမမရောက်ခဲ့ပါဘူးဒါပေမဲ့အဲ့ထက်ဘယ်လိုပြောရမလဲ sexual abuse မှာတော့တော်တော်လေးခံခဲ့ရတယ်ဒါအမမှတ်မိတယ်တော့ပေါ့နော်တော်တော်လေးအချိန်ကြာပြီဆိုတော့ဒါပေမဲ့ဒီအချိန်ဒီလိုမျိုးမှတ်မိနေရဆိုတော့အမဘယ်လောက်ခံခဲ့ရတယ်ဆိုတော့အမဒီလည်းနားလည်မှာပါအမကပေါ့နော်ဒီလိုကြုံတွေ့နေရတဲ့အခြေအနေတွေကိုကိုယ့်အိမ်ရလူတွေသို့မဟုတ်မိစက်ရတငယ်ချင်းတွေကိုပြောပြပေးဖို့ဒီစဉ်းစားခဲ့ဘူးလားခုနအမပြောရရဲမှာပါသလိုပဲပေါ့နော်အမကတတိမရှိဘူးအိမ်ကိုပြန်မပြောဘူးအဲ့ဒါကိုသူကိုယ်တိုင်ကသိနေဆိုတော့အမမပြောခဲ့ဘူးဒါပေမဲ့အမတငယ်ချင်းခုနကပြောတယ်အမတငယ်ချင်းတယောက်လည်းခံရတယ်ဆိုရင်အမတငယ်ချင်းကပြောတယ်ပြောပေမဲ့သူ့အိမ်ကဒါဒီတိုင်းပဲကလေးတွေပေါ့နော်ပေါက်တပြားကြီးရှောက်ပြောနေရဆိုတဲ့ပုံစံမျိုးနဲ့ပြန်ပြောတာကိုကြားရတဲ့အတွက်ကြောင့်မို့လို့ပေါ့နော်အမအိမ်ကိုပြောဖို့အတွက်တတိမရှိခဲ့ဘူးပြောလည်းမပြောခဲ့ဘူးမပြောပြခဲ့ဘူးပေါ့
ဟုတ်ကဲ့ပါအကယ်၍များတာပေါ့နော်အဲ့ဒီ17နှစ်အရွယ်အဲ့ဒီအခြေအနေတွေရှိတဲ့အချိန်ကာလတစ်ခုကိုပြန်ရောက်သွားခဲ့မယ်ဆိုရင်အမအနေနဲ့ဒီဘာတွေပြန်လုပ်ခဲ့ခြင်းလဲပေါ့ဥပမာအနေနဲ့ဒီဘလို့လက်ခဲ့ရလေခြင်းဆိုတဲ့နောက်နောက်ရတဲ့စိတ်တွေရှိနေမှာပေါ့လေဆိုတော့ဒီဘလို့မျိုးတွေလုပ်ဖြစ်မယ်လို့ထင်တယ် ဒီလိုမျိုးဖြစ်မယ်လို့ထင်တယ်ဆိုတော့အဓိကတော့အိမ်ကိုပဲပြောပြပါပေါ့နော်အိမ်ကိုပြောရမယ်နားလည်အောင်ပြောရမယ်သူတို့ကလေးတွေကရှောက်ပြောနေအောင်မဟုတ်ဘူးတကယ်ဆိုတာကိုအမတယောက်တည်းနဲ့မရှိဘူးဆိုလို့ရှိရင်တခြား victim တွေနဲ့အတူတူတွဲပြီးတော့ပေါ့နော်အဲ့လိုမျိုးပြောတင်တယ်ဆိုလို့ရှိရင်ပြောရမယ်ပေါ့အဲ့လိုမျိုးပြောခဲ့တင်တယ်လို့တော့ထင်တယ်ပေါ့ ဟုတ်ကဲ့ပါဒီအမအခုဆိုရင်အမခန်းစားခဲ့ရတာတွေကျုံနေခဲ့ရတာတွေပေါ့နော်ပြန်လည်ညှို့ပြပြပေးခဲ့တယ်အမလိုပဲအခုလိုအခြေအနေမျိုးနဲ့ကျုံနေခဲ့ရတဲ့သူတွေဒါမှမဟုတ်ရင်ဆိုင်ကျုံနေရတဲ့သူတွေလည်းရှိတယ်ပေါ့နော်ဆိုတော့ဒီသူတို့တွေအတွက်အမအနေနဲ့အကြံပေးစကားလေးပြပြပေးပါဦး အသက်အရွယ်ကတော့အမျိုးမျိုးနဲ့တော့ကြုံနေကြရမှာပဲပေါ့နော်အမတို့ကကြတော့အမ17နှစ်ဆိုတော့အမခုခံနိုင်တော့ပြန်ခုခံတယ်အဲ့လိုမျိုးပဲဘယ်လိုပဲဖြစ်ပြန်ပြီးခုခံနိုင်ရင်ပြန်ခုခံပါဥမာခြေလက်တွေပါတယ်ဟုတ်တယ်မလားဒူးကောင်းတွေရှိတယ်ချက်တောက်တွေရှိတယ်ပြန်ကန်ပါပြန်လုပ်ပါမရဘူးဆိုလို့ရှိရင်လည်းတခုခုပေါ့နော်အဲ့လိုမျိုးနဲ့မှမရသေးဘူးပို့ပြီးတော့စိုးလာရဆိုလို့ရှိရင်တော့အိမ်ရလူကြီးကိုပြောတာပဲဖြစ်ဖြစ်မိတ်ဆွေတွေမိသားစုအတိုင်းဝိုင်းတယောက်ယောက်ကိုယုံကြည်လို့ရမယ်တယောက်ယောက်ကိုပြောပြတာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးပြောစီချင်ပါတယ် ဟုတ်ကဲ့ပါရှင်ဒီအမပေါ့နော်ခုအနေနဲ့အမရဲ့ကြုံတွေ့ခဲ့ရတဲ့ဖြစ်ပျက်တွေကိုဒီတတိရှိရှိနဲ့ဖြောက်ရပေးတဲ့အတွက်ရောဒီသူတို့ရဲ့ Breaking the Silence အစီအစဉ်မှာပါဝင်ပေးခဲ့တဲ့အတွက်ရောသူအနေနဲ့ကျေးဇူးအများကြီးတင်ပါတယ်ရှင်လိမ်မိုင်းဆိုင်ရာအလွဲသုံးစားပြမှုနဲ့ပတ်သက်ရင်ရဲရင်စန့်ကျင်နိုင်တဲ့လူ့ဖွဲ့စည်းကိုတိစောက်ဖို့ဒီလိုကြုံတွေ့နေရတဲ့အမျိုးသမီးတွေကိုကုညီဖေးမှတ်ပေးဖို့အတွက်သူတို့ရဲ့ Breaking the Silence အစီအစဉ်မှာပူးပေါင်းပါဝင်ပေးဖို့ဖိတ်ခေါ်ပါတယ်